ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဘေးနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဆယ်လီချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ရှိရှိနေတဲ့ပရိသတ်တွေကိုရင်းနဲ့ကလီကလီဖြစ်သွားစေမယ်အကျဉ်းစားဗီဒီယိုထပ်မံတင်ပေးလိုက်တယ်မမတင်သာဝန်ကျော်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တင်သာဝန်ကျော်ပါဆိုရင်ခန္ဓာကိုယ်ကောက်ကြောင်းလလနဲ့ချစ်စပွဲမျက်နှာလေးကိုရရှိပိုင်ဆိုင်ထားတဲ့သူဖြစ်ပါတယ်မမတင်သာဟာတရုတ်ဆောင်ပိုင်းမှာထူးကျွန်းနေတဲ့သူဖြစ်သလိုအစိုးပိုင်းမှာလည်းကျွမ်းကျင်ပိုင်နိုင်တဲ့သူဖြစ်ပါတယ်မမတင်သာကအရင်ကဆိုသူမတယောက်တည်းလေ့ကျင့်ငယ်လုပ်နေတဲ့ဗီဒီယိုတွေကိုသာဝေးမျှပေးလို့ရှိပါတယ်နော်။ဒါပေမဲ့အခုနောက်ပိုင်းမှာချစ်ရတဲ့မောင်လေးနဲ့လေ့ကျင့်ငယ်တွေတွေ့လို့တဲ့ဗီဒီယိုလေးတွေကိုပါတင်ပေးလာတာကိုတွေ့ရပါတယ်နော်။ချစ်ဖို့ကောင်းတဲ့မမတင်သာတယောက်မောင်လေးနဲ့အတူတူဘယ်သူမှလမ်းမလုံနိုင်တဲ့လေ့ကျင့်ငယ်တွေလုပ်နေတဲ့ဗီဒီယိုလေးကိုကျွန်တော်ချစ်ပရိသတ်ကြီးတို့အတွက်တင်ဆက်ပေးလိုက်ပါတယ်နော်။ဗီဒီယိုထဲမှာဆိုရင်မမတင်သာကအကွက်မျိုးမျိုးနဲ့မောင်လေးနဲ့အတူတူလေ့ကျင့်ငယ်တွေလုပ်နေတာဖြစ်ပါတယ်နော်။မမတင်သာတို့ဘောနမဆုံးတွဲလေးကယူလိချင်းငယ်လုံနေတာဖြစ်ပေမဲ့ဗီဒီယိုလေးကိုမြင်နိုင်ရတယ်ပရိသတ်တွေကတော့ရင်းတဖို့ဖို့နဲ့စိတ်ထဲမှာကလိကလိပါပဲနော်အရင်ချစ်ဖို့ကောင်းပြီးကျူးနုဖို့ကောင်းတဲ့မမတင်သာနဲ့သူ့မရဲ့မောင်လေးရဲ့ဗီဒီယိုလေးကိုအားလုံးတို့ကျွန်တော်တင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်နော်ဗီဒီယိုလေးကိုကြည့်ပြီးအားပေးကြကြပါဦးနော်